for your channel, just usually la bene jare bwa tu mye mye ni kon ro mya ni kwa. Cha cha don ni kon ro mya long me mingla ba. ကျွန်တော်ခုကတော့ဒီ smart video editor ရဲ့အပိုင်း9အနေနဲ့နောက်ဆုံးပိုင်းဖြစ်နေတင်ဆက်ပေးသွားကြပါမယ်။အဲ့တော့ဒီမှာကပြောရရင်နည်းနည်းတော့ရှိနိုင်နေပေါ့နော်။ဒီအခုပြောသွားမယ့်ဟာတွေကနည်းနည်းပြောစရာများတဲ့ဟာတွေပေါ့နော်။အဲ့တော့ Smart video editor အခုဒီ smart video editor ရဲ့ဝင်လိုက်မယ် Smart video editor ဒီမှာဆိုရင်အခုကဒီ compress ကစပြီးပြရမှာပေါ့နော် quality compressing quality Smart video editor negative compress crop ဒီ crop အထိကအပိုင်းလေးမှာပြခဲ့ပြီးသားအဲ့တော့ဒီ compress ကစပြီးပြရမှာပေါ့နော်compress ကတော့ဒီ video size short တာပေါ့နော်အဲ့တော့အခုဒီ compress ထဲဝင်လိုက်မယ် Smart video editor 0020 video cc2d5 1413202220ပြီးရင်ကို size short ခြင်းတဲ့ video ရွေးရမယ်ပေါ့နော် Smart video editor preparing video Okay အဲ့တော့ပြီးပြီဆိုရင်ဒီမှာ compress diamonds ဒီ trim နေပါတယ်လုပ်လို့ရတယ်ပေါ့နော်ဒါပေမဲ့အဲ့ဒါတွေက accessible မဖြစ်ဘူးဆိုတော့ကြောလိုက်မယ် video play ရင် play ကြည့်လို့ရတယ်ပေါ့နော်ပြီးရင် 333x720ဒီမှာဆိုရင် diamonds ဒီ diamond ဆိုတဲ့ဟာရဲ့ဘေးကိုလက်တစ်ချောင်းနဲ့ဆက်သွားမယ်ပေါ့နော်လက်တစ်ချောင်းနဲ့ပဲညာဘက်ကိုရွှေ့ပြီးတော့ပြသွားမယ်ပေါ့နော် 333x720ဒီမှာဆိုရင်ဒီ video ရဲ့လက်ရှိက 720p ပေါ့နော်ဆက်ရွှေ့မယ် compressing speed ဒီ compressing speed ဆိုတာကြတော့ဒီ video size short တဲ့အခါမှာမြန်နှုံးပေါ့နော်ဒီနည်းအားဖြင့်ဒီ video size short လို့ကြာမဲ့အချိန်ပေါ့အဲ့ဒီနေရာမှာ medium ထားတယ်ပေါ့နော်အဲ့တော့ဒီမှာကိုကအမြန်ဆုံးရွှေ့ခြင်းနဲ့အမြန်ဆုံး size short တာကိုပြီးခြင်းနဲ့ဆိုရင်တော့ very fast လို့ကတော့ထားလိုက် quality 90% ဒီမှာ quality မှာ slider 12 position 90% ဒီမှာ quality ကိုဘယ်လောက်ထိရောခြင်းလဲဆိုတာရှိတယ်ပေါ့နော်အခုကတော့ quality 90% ဒီမှာ90% ပေါ့နော်90%ပေါ့90%ဆိုတာ90%ရော့သွားမှာမဟုတ်ဘူးပေါ့နော်တရားနေအစ100%အခြေအနေကနေ90%အခြေအနေဖြစ်သွားမှာပေါ့နော် 100 slider 12 position ဒီမှာဒီ slider မှာရွှေ့လို့ရတယ်ပေါ့နော်ကိုကအရင်တအားvideo ရဲ့ quality ကို short ခြင်းနဲ့ဆိုရင်ဒီနေရာမှာဒီအဆုံးထိထားပေါ့နော်100ထားလိုက်ပေါ့ဒီ slider နေရာမှာ slider 12 position scrolling mode 20 17 12 17 22ဒီလိုမျိုးရွှေ့လို့ရတယ်ပေါ့နော်အခုဒီမှာ22ထားပြီးတော့ default ပြန်ကြည့်မယ်ဆိုရင် 82% 82%ပေါ့နော်100%ကနေ82%အထိသူက size short သွားမယ်ပေါ့နော် slider 22 button scroll 7 12အခုတွဲပြန်ထားလိုက်မယ် default 20% bitrate 129 kb per second ပြီးတော့ file size 22.4 MB အခုကဒီ 720p ပဲဖြစ်တဲ့အတွက်သူ့ရဲ့ default ဒီကို size short မဲ့ဟာကိုတော့ရွေးပေးရမယ်ပေါ့နော်ဟို 720p ကိုတကယ်လို့ဒီ 720p ပဲဖြစ်စေချင်တယ်ဒါပေမဲ့ video ရဲ့ quality ကိုပဲဒီရုပ်ပေါ့နော်ရုပ်ထွက်တဲ့ဟာပေါ့ quality ကိုပဲ short မယ်ဆိုရင်တော့ခုနနေရာမှာဒီ slider နေရာမှာကိုလိုချင်လောက်ရွေးပြီးတော့ save လုပ်လို့ရတယ်ပေါ့နော်မဟုတ်ဘူးကိုကဒီ 720p ကမကြိုက်လို့အဲ့ထက်ပိုပြီး size short ရင်နေဆိုရင်တော့အရှိမချိန်ခဲ့ဖို့လိုတယ်ပေါ့နော် 333x720သူကတခါတည်းဒီအဲ့လိုမျိုးလုံးလိုက်မယ်ဆိုရင် file size ဘယ်လောက်ဖြစ်သွားမလဲဆိုတာကိုပြောတယ်ပေါ့နော်အခုဆိုရင် compressing speed compress and save test file size 22.4 MB အခုဆိုရင်ဒီမှာသူ့ရဲ့ file size ကိုပြနေရပေါ့နော် 22.4 MB ပေါ့အခုဒီနေရာမှာဒီ 720p နေရာမှာ144ထားကြည့်အောင် slider 0 position diamonds 300 300 6 500 5 4 4 3 278 180x 390 144x 312 unchecked frame 144 ဒီ144ထားကြည့်အောင်site ကိုကြည့်အောင် compress and save test file size 15.6 MB ဒီမှာ15 MB ကြောက်ဖြစ်သွားမယ်ပေါ့နော်အဲ့ဒီမှာမှ
ခုနကဒီ 100%, 90%, slider 12 position, ဒီ slider နေရာမှာပေါ့နော် slider နေရာမှာထပ်ပြီးတော့ scrolling mode, တိုးမယ်ဆိုရင် 57, 82, 87, 92, 97, 100, 100ထားလိုက်မယ် but default, အဲ့ဒါဆိုရင် slider 100 position, compress and save, S, file size, 13.5 MB, ဒီမှာ 73 MB ကျော်ဖြစ်သွားတယ်ပေါ့နော်အဲ့တော့ကိုကအဆုံးထိရှော့ကျင်နေဆိုရင်တော့ဒီဟိုပါပေါ့ခုနကဒီဘလောက်ပီရွေးမယ်ဆိုတဲ့နေရာမှာပေါ့နော်ဒီ diamond ဆိုတဲ့ဘေးကနေရာမှာ720 144p ထားမယ်ပြီးရင်ဒီ slider နေရာမှာ100 ထိတင်မယ်ဆိုရင်တော့site အများဆုံးထိ short လို့ရတာပေါ့နော် but default, but scroll, 85 progress, 15, buttons, scrolling, 10, okay but default, အဲ့တော့အဓိကတော့ဒါပဲပေါ့နော် compress it, slider 10 position, 20, bitrate, compress and save, အဲ့ဒါဒီအားလုံးပြီးသွားပြီဆိုရင်ဒီ compress and save ဆိုတဲ့ဟာကိုနှိပ်လိုက်ရမယ်ပေါ့နော် S, compress and save, နှိပ်လိုက်မယ်ဆိုရင်တော့ထုံးစံတိုင်းပဲ more options, cancel, done, ဒီ more option နဲ့ done ရှိမယ် more option မှာကအရင်တော့ကဒီ save လုပ်တဲ့နေရာမှာတွေ့နေကြ button တွေပဲရှိမယ်ပေါ့နော် done နှိပ်လိုက်ရင်တော့ဒါစပြီးအလုပ်လုပ်မယ် background မှာ run in background ဆိုတာနှိပ်ထားမယ်ပြီးရင်အားလုံးပြီးသွားရင် done နှိပ်လိုက်ရုံပဲပေါ့နော် okay အဲ့တော့ဒါကတော့ဒီ video site short တာပေါ့နော် back button, smart video editor, အဲ့တော့နောက်တစ်ခုဆက်ထားမယ် speed, grab frame, transcode, grab frame, နောက်တစ်ခုကဒီ grab frame ပေါ့နော် grab frame ကတော့တခြားတော့မပြတော့ဘူးသူ့ရဲ့သဘောတရားကကိုကဥမာဗီဒီယိုတစ်ခုလုပ်တယ်ဆိုရင်အဲ့ဒီဗီဒီယိုမှာကိုကကို attention ယူခြင်းတဲ့နေရာပေါ့နော်ဒီဗီဒီယိုမှာအာယုံစိုက်ပြီးကြည့်စေခြင်းတဲ့နေရာတွေကိုframe လောက်ထားလို့ရတယ်ဘောင်ခတ်ထားတဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုး frame လောက်ချင်တယ်ဆိုရင်ဒီထက်ကဝင်လောက်ရတယ်ပေါ့နော်ဒါပေမဲ့ तू က5 second စာပဲရတယ်ပေါ့နော်ကိုအဓိက attention ယူခြင်းတဲ့နေရာကိုအာယုံစိုက်စေခြင်းတဲ့နေရာတွေကို5 second စာပေါ့နော်5 second စာ5 second စာအဲ့လိုမျိုး frame နဲ့လောက်ထားလို့ရတယ်ဒါကဒီ grab frame ရဲ့သဘောတရားပေါ့နော်ဆိုတော့ဒါကတော့totally blind တွေအတွက်တော့တိတ်ပြီးတော့ဟိုအဆင်မပြေလာဘူးပေါ့နော် transcode, အခုဒီ transcode ကိုသွား smart video editor, transcode ကတော့နေပြောစရာများတယ်ပေါ့နော်အခုဗီဒီယိုတစ်ခုရွေးလိုက်မယ် 0020, smart preparing video, okay အဲ့ဒါဆိုရင် and icon video trim button, ဒီ transcode ကပြောရရင်ဒီထဲမှာပါတဲ့လောက်ဆောင်ချက်တွေအကုန်လုံးပြန်ပြီးစုပေးထားတဲ့သဘောတရားပဲအဲ့တော့ဟိုအပြင်မှာလည်းအဲ့ဒီဟာတွေရှိပြီးတော့မှဘာလို့ဒီ transcode ထဲမှာလဲထပ်ပြီးတော့ဟိုတချို့လောက်ဆောင်ချက်တွေပြန်ပါနေရလဲဆိုရင်တော့တချို့တစ်ခါတလေကြာရင်ဒီအပြင်ကဟိုပါပေါ့ခုနကအရှိမပြသွားခဲ့တဲ့အပိုင်းတွေပေါ့နော်အဲ့ဒီဟာတွေမှာပါတဲ့ feature တွေကတစ်ခါတလေဟိုလောက်ရတာအဆင်မပြေတာမျိုးရှိတယ်ဆိုရင်ဒီ transcode ထဲကလာလို့ဖို့တော့ပေါ့နော်သူကကြတော့ဒီ video ရဲ့encoder ခေါ်မလားဟိုပါပေါ့ transcode လုပ်ပြီးတော့မှscan ပြန်လုပ်ပြီးတော့မှလောက်တာဖြစ်တဲ့အတွက်ပိုပြီးစိတ်ချရတယ်ပေါ့နော်ဒါပေမဲ့ပိုပြီးစိတ်ချရတယ်ဆိုတာကခုနလိုမျိုးအဆင်မပြေတာမျိုးဖြစ်မှာပေါ့နော်ပုံမှန်အတိုင်းဆိုရင်တော့အပြင်ဒီအရင် feature အရင်လောက်ဆောင်ချက်တွေနဲ့ပဲတွားလို့ရတယ် combo box item 1 of 3, format, combo box MP4 unchecked, 0020, okay အဲ့တော့အခုဒီပထမဆုံးက format ပေါ့နော်ဒီမှာဆိုရင်အကုန်လုံးတစ်ပြိုင်တည်းတစ်ခါတည်းလုပ်လို့ရတယ်ပေါ့နော် format, combo box MP4 unchecked, ဒီ format ကို change ကျင်လား frame size, နောက် combo box 500, frame, combo box MP4 unchecked, ဒီမှာတစ်ခါတည်း site လဲ short လို့ရတယ်ပေါ့နော်အခု MB4 ကနေ 3GB တို့ကတော့ change နေဆိုရင် MP, web, free GB, အဲ့လိုမျိုး change လို့ရတယ် web, MP4, smart video editor, အခုဒီကောင်ကိုမ change ဘူး frame site ပဲ short ကျင်နေဆိုရင်ဒီ video ရဲ့ site ကိုပဲ short ကျင်နေဆိုရင် combo လေ box 576 x 1024, original unchecked,
ဒီနေရာမှာခုနလိုမျိုး144 ပြီးတော့240 ပြီးတော့360 ပြီးတော့အဲ့လိုမျိုးကို short ခြင်းတဲ့ site ဒီ short လို့ရတယ်ပေါ့နော်ဒါက site short တာကိုဒီမှာတစ်ခါလေးလုပ်လို့ရတယ်ပြီးတော့ဒါကတော့ quality ပေါ့နော်ဒါကတော့ video ရဲ့ quality frame rate combo box 9.88 fps original unchecked ဒီ frame rate ကတော့ဒီ fps ပေါ့နော် fps ကတော့ဒီအရှိပိုင်းနေမှာလဲပြောခဲ့ပါတယ်ဒီကိုယ့်ရဲ့ငကို video ရိုက်ထားကြတဲ့က fps ကနှိမ့်နေဆိုရင်တော့ဒီမှာချိန်လဲရရင်တော့မထူပါဘူးပေါ့နော်တကယ်လို့ကိုယ့်ရဲ့ဗီဒီယိုရိုက်ထားတော့ fps ကမြင့်နေဒါပေမဲ့ဒီမှာလိုနဲနေတယ်ဆိုရင်တော့ဒီသူပေးထားတဲ့နေရာမှာနဲနေရဆိုရင်တော့အဲ့လိုမျိုးကိုရိုက်ထားတဲ့ဗီဒီယိုရဲ့ fps ထိချိန်လို့ရတယ်ပေါ့နော် rotation combo box 0 degree no rotation unchecked ဒီ rotation ပေါ့နော် combo box 0 degree no ဒါ rotation ဗီဒီယို rotate လုပ်တာပေါ့နော်အရှိမလဲဒီ rotate ဆိုတဲ့ဥစ္စာအကြောင်းအပိုင်းလေးမှာပြောခဲ့တယ်ပေါ့နော်အဲ့တော့အဲ့ဒါကိုပဲပြောတာပါအဲ့ rotate ကိုလည်းဒီမှာတစ်ခါလေးလာလုပ်လို့ရတယ်ဒီကောင်နှိပ်လိုက်ရင် 0 degree 90 degree 90 degree ပေါ့နော် 180 degree 180 degree 0 degree no rotation အဲ့လိုမျိုး rotate လုပ်လို့ရတယ်ပေါ့နော် smart video speed combo box 1x unchecked okay အဲ့တော့အပိုင်းလေးမှာလည်းပြောခဲ့တယ်ပေါ့နော်ဒီ speed ကိုvideo ရဲ့ speed ကိုချိန်လို့ရတယ်ဆိုတဲ့ဟာပေါ့နော်အဲ့တော့အဲ့ဒါကဒီမှာလာပြီးတော့ combo box 1x unchecked ချိန်လို့ရတယ်ပေါ့နော် back button smart video ခဏလေး smart video editor 2027 14 2027 2022 14 13 2022 အခုဒီ video တစ်ခုကိုပြန်ရေးလိုက်မယ် preparing video ခုန video က copyright ညှိနိုင်လို့ပေါ့နော် combo rotation speed combo box 1x unchecked ဒီ speed ဆိုတဲ့နေရာမှာဒီ video ကိုကျွန်တော်ကမြင်နေတယ်ဆိုရင်အခု 1s ကတော့ဒါပုံမှန် speed ပဲပေါ့နော်အခုသူ့ရဲ့ပုံမှန် speed ကိုကျွန်တော်အရင်ဖွင့်ကြည့်အောင် icon video play button ဖွင့်ကြည့်မယ်နော်အားလုံးပဲမင်္ဂလာပါ for YouTube channel အနေနဲ့ပြန်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ခါတော့ smart video editor ရဲ့အပိုင်း3ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီအပိုင်း3မှာတော့ combo box icon 1 MP4 format external audio 202 video format combo frame size video combo box icon 1 MP4 unchecked format and video 20 apply and save and video loader တခြားလောက်ဆောင်ချက်တွေလည်းပါသေးတယ်ပေါ့နော် smart video editor 14 13 2020 preparing video combo box MP okay အဲ့တော့ဒါခုနကသူ့ရဲ့ default ငကိုမြန်နှုံးပေါ့နော် speed ပေါ့ combo box 1x unchecked အခုဒီ remove the main audio check combo box 1x unchecked ဒီ speed နေရာမှာ combo speed combo box 1x unchecked ဒီမှာကျွန်တော်ချိန်လိုက်မယ် 2x 1.5x 1.75x 1.75 ထားလိုက်မယ်ပေါ့နော် smart video editor အဲ့ဒါဆိုရင် slider 0 position and icon video trim button 14 13 and video loader format combo box MP4 and 4 sliders 0 and icon video trim and icon video play button ပြန် play ကြည့်မယ်အားလုံးပဲမင်္ဂလာပါ for YouTube channel အနေနဲ့ပြန်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ခါတော့ smart video editor ရဲ့အပိုင်း3ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီအပိုင်း3မှာတော့ဘာတွေရှိမလဲဆိုတော့ back button smart 2027 20 14 13 20 smart vid rotation သူကဒီမှာတော့ combo speed combo box 0 speed combo box 1x unchecked remove the main audio check combo box 1.5x 1.75 1.5x smart video editor remove the combo box 1.5x unchecked and icon video play button အားလုံးပဲမင်္ဂလာပါ for YouTube channel အနေနဲ့ပြန်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ဒီတစ်ခါတော့ apply and save 2023 and video format တင်ဆက်ပေးသွား smart video editor 2027 20 14 smart video preparing video combo box medium unchecked ဒီမှာတော့သူကလောလောဆယ်မချိန်သွားပေးဘူးပေါ့နော် speed ကိုဒါပေမဲ့အဲ့ဒီsave လုပ်လိုက်ပြီဆိုရင်တုတ်ကလိုအဲ့ဒီ video ရဲ့ speed ကိုချိန်ပေးရအောင်နော်ဒါက video လဲရှည်လို့ပေါ့နော်အဲ့ဒီ video တော်တော်လေးတွေကိုစမ်းကြည့်တဲ့အခါကျတော့သူတန်ပြီးချိန်ပေးတယ် speed combo box 1x unchecked remove the checkbox unchecked remove the main audio checkbox unchecked ဒီမှာဒါကဒီ remove the main audio ဆိုတာဘာလဲဆိုတော့ဒီ video mute ထားပြီးတော့မှနောက်က background music နဲ့ပဲထားခြင်းတဲ့ပုံစံထားတာပုံစံပေါ့နော်ထားတဲ့ပုံစံကိုကအဲ့လိုမျိုး video mute ထားပြီး background music နဲ့ပဲသွားခြင်းနေဆိုရင်ဒါဒီမှာလောက်ထားလို့ရတယ်ပေါ့နော်ဒါကဒီ miss ဒီအရှိရအပိုင်းတွေမှာလည်းပြောခဲ့တယ်ပေါ့နော် checkbox unchecked external audio press to add audio apply external audio press to add audio
Checkbox unchecked. External audio. Press to add audio. ဒီ add audio ကတော့ဟို miss audio နဲ့ပုံစံအတူတူပဲပေါ့နော်အဲ့ဒီ miss audio မှာပြထားတဲ့ပုံစံအတိုင်းပဲ External audio. Press to add audio. ဒီ press to add audio ဆိုတဲ့ဟာကို External audio. Press to add audio. ဒီ external audio press to add audio ပေါ့နော်ဒီကောင်လေးကိုနှိပ်ပြီးတော့မှကို miss လုပ်ချင်တဲ့ဒီ audio ကိုရွေးလို့ရတယ် Apply and save. External audio. Press to add audio. ဒီမှာတစ်ခုရွေးလိုက်မယ်ပေါ့နော် 1 plus Remington plus unique Remington's audio. 1 plus Remington plus unique. 1 plus Remington plus unique. 1 plus Remington plus unique Remington's audio lab trim underscore off. ထားရတော့ဒီတစ်ခုကိုပဲ 1500. Edit file info. အလွယ်တကူရွေးလိုက်မယ်ရွေးပြီးရင် Rotation. Combo. Speed. Remove the main audio checkbox. Combo. Remove checkbox unchecked. External audio slash storage slash emulated slash zeros. Frame external audio options button. ဒီမှာ Apply and save. Frame external audio options button. ဒီ frame external audio option ဆိုတဲ့ဟာကိုနှိပ်လိုက်မယ်ပေါ့နော် External audio options. ဒီကောင်ဒီအပြင်မှာဆိုရင်ဒီကို miss လုပ်လိုက်တဲ့ audio ကိုဟိုလောက်တဲ့ဟာမပါဘူးပေါ့နော်အတန်တိုးတဲ့ဟာမပါဘူးအဲ့တော့ဒီဟာလေးကိုနှိပ်ပြီးတော့မှတော့အောင် External audio. Play. Remove. Play. ဒီမှာ play ကြည့်လို့ရတယ် remove လုပ်လို့ရတယ် remove လုပ်မယ်ဆိုရင်တော့ဒီ miss အခုတင်ထားတဲ့ဟာပြန်ပြီးဟိုပါပေါ့နော်အခုတင်ထားတဲ့ဟာကိုပြန်ဖြတ်လိုက်တဲ့သဘောပဲပေါ့ Change. ဒီ chain ကကြတော့အခုတင်ထားတဲ့ဟာမှားနေတယ်ဆိုရင်နောက်တစ်ခု chain မယ်ဆိုရင်ဒီ chain ကိုနှိပ်ရမယ်ပေါ့နော် More options. okay အဲ့တော့ More options. ဒီ more option နဲ့ဝင်ကြည့်မယ် More option. More option. Main audio track. 100%. ဒီထဲမှာရှိတဲ့ more option ထဲမှာရှိတဲ့ဟာကmiss audio ထဲမှာပြခဲ့တဲ့ဟာနဲ့ပုံစံတော့အတူတူပဲပေါ့နော် Main audio. 100%. ဒီ main audio ကကြတော့ဒီကိုယ့်ရဲ့ video မှာပါတဲ့ audio ပေါ့နော်ဒါတော့မတိုးဘူးတကယ်လို့ main audio တိုးချင်တယ်ဆိုရင်တော့ဒီနေရာမှာတိုးအောင်ပါ Slider 100 position. ဒီ slider 100ဆိုတဲ့နေရာမှာ External audio track volume. ဒီ external audio track ဆိုတဲ့နေရာကကြတော့ခုနက miss လုပ်လိုက်တဲ့ဟို video ရဲ့audio ရဲ့ audio မှာပါတဲ့ဟာပေါ့နော်အဲ့တော့အဓိကကတော့ background music ကိုအတန်တိုးခြင်းဒီကောင်ကိုယူရမှာပေါ့နော် 100%. ဒီကောင်ဘေးမှာရှိတဲ့ Slider 100 position. slider 100ဆိုတာကိုရွေးပြီးသွားရမှာပေါ့နော် okay အဲ့တော့အတိုင်းပဲ 00000 end time. 00032.04. ဒါကဒီကိုတင်လိုက်တဲ့ audio ရဲ့ဘယ်လောက်ရှိရဲဆိုတာကိုပြောတာပေါ့နော်ဒီမှာတော့32စက္ကန့်ပဲရှိရဲ Change button. Repeat audio. Change button. Repeat audio length shorter than video length checkbox checked. ပြီးရင်ဘေးမှာဒီ miss audio မှာပါတဲ့ pattern ပုံစံမျိုးပဲပေါ့နော်ဒီတကယ်လို့ video အရှိထက် audio ကတုံနေမယ်ဆိုရင်ကို miss လုပ်လိုက်တဲ့ audio ကတုံနေမယ်ဆိုရင်နောက်တစ်ချိန်ထပ်ပြီး repeat လုပ်မယ်ဟာပေါ့နော်ဒီကောင်ဒီမှာချက်ထားတယ် Change button. Checkbox checked. Cancel button. Okay button. ပြီးရင် okay နှိပ်လိုက်ရုံပဲပေါ့ Video နော် editor. အဲ့တော့ပြီးရင်ဒါ External audio slash storage. Frame external audio up. Apply and save. Apply. ဒီ save ကိုနှုတ်လိုက်ရုံပဲ .mp4. နှိပ်လိုက်ရုံပဲပေါ့နော်နှိပ်ပြီးရင်တော့ဒီမှာရှိတဲ့ more option နဲ့ done ပါပဲဒါကတော့အတူတူပဲပေါ့နော် okay အဲ့တော့လောက်တာကတော့ကိုယ့်ဟာကိုယ်လောက်ကြည့်ကြပါတော့ကျွန်တော်ဒါဒီနေ့လေး video ရှည်သွားပြီအပိုင်းအစတော့9နဲ့6ထက်ခွဲမလို့ပဲပေါ့နော်ဒါပေမဲ့အရင်အပိုင်းနေများတော့မှစိုးတာအကြောင်းပေါ့နော်ဒီလိုမျိုးဒီ video ကနည်းနည်းလေးရှည်သွားတာပါ okay အဲ့တော့ဒီနေ့ video ကတော့ဒီလောက်ပါပဲကျွန်တော်အရှိမပြောခဲ့ရသေးဘူးပေါ့နော်ကျွန်တော်တို့ for YouTube channel ကို subscribe မလုပ်ရသေးရင်လုပ်ခဲ့ဖို့နဲ့ Facebook page မှာလည်း like and follow လုပ်ထားစေချင်ပါတယ်အဲ့တော့ဒီနေ့ video ကတော့ဒီလောက်ပါပဲတခုခုအဆင်ပြေတာရှိရင်ပဲဖြစ်ဖြစ်တခုအကြံပေးချင်တာရှိရင်ပဲဖြစ်ဖြစ် comment မှာရေးပေးခဲ့လို့ရပါတယ်အဲ့တော့ကျွန်တော်နောက် video တွေမှာပြန်တွေ့ပါအောင်မယ်